င်္ဂလာပါနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါပါပင်လပြည့်မှပတ်ကွယ်မှုဖြစ်ခဲ့တဲ့အစ္စရေလဂွန်တင်တမောဒူဘိုင်းကိုရောက်ရှိလာတဲ့ဆိုတဲ့သတင်းကိုအခုဆုံးတင်ဆက်ပေးပါမယ်အချောင်းရင်အတိအကျမသိရတဲ့ပတ်ကွယ်မှုတွေနဲ့ကြုံတွေ့ခဲ့တဲ့နောက်အစ္စရေလဂွန်တင်တမောကြီးတစီဟာ UAE နိုင်ငံဒူဘိုင်းမြို့မှာကန့်ကွက်ရနာထားပါဗတဲ့အဲ့ဒီဂွန်တင်တမောကြီးဟာဒူဘိုင်းကအဓိကစစ်ကံရဲ့တင်မောခြင်းကိုရောက်ရှိနေကြောင်းဒေသခံအာနာပိုင်းတွေကအတိပြုပါဗတဲ့အဲ့ဒီတင်မောဟာ February 26ရက်က Oman bin Layqwi မှာရှိနေတဲ့အခြေပ ாக்கு ွဲမှုတွေဖြစ်ပွားခဲ့တာပါ။ February 28ရက်မှာတော့ Dubai ကသမောချင်းကိုရောက်ရှိလာတယ်လို့ဆိုပါတယ်။သမောသားတွေတော့အတိအ khai မရှိခဲ့ပါဘူး။သမောမှာဘယ်လိုပြဿနာတွေကြုံခဲ့တယ်လဲဆိုတာကိုစုံစမ်းနေဆဲဖြစ်ပေမဲ့ပင်လယ်ပြင်မှာရှိနေခြင်းအတောအတွင်း Iran စစ်တပ်ကတိုက်ခိုက်ခဲ့တယ်လို့ဆိုရတဲ့တန်တရာမီဂွန်တွေထွက်ပေါ်နေပါတယ်။ Iran တော်လိုင်းရဲ့အဆောင်တက်ရဲ့ရေတပ်ဟာ Oman bin Layqwi ဒဝိုက်မှာလည်းလှုပ်ရှား list ရှိတာပါ။ Iran ဟာ Israel နဲ့ရော Saudi Arabia, UAE တို့ဦးဆောင်နေတဲ့ Arab မဟာမိတ်နိုင်ငံတွေနဲ့ပါရန်သူအဖြစ်ရည်တည်နေတာလည်းဖြစ်ပါတယ်။ Israel ကာကွယ်ရေးဝန်ကြီး Benny Gantz ကတော့အခုဖြစ်စဉ်မှာ Iran ဟာမသင်္ကာစရာဖြစ်နေကြောင်း KIN သတင်းဌာနကိုပြောကြားခဲ့ပါတယ်။ဒါဝပေမဲ့လည်းအသေးစိတ်ဆုံဆမ်းမှုတွေတော့ဆက်ပြီးလောက်ဆောင်နေဦးမှာဖြစ်ကြောင်းလောလောဆယ်မှာတန်တရားအစင်အဆိုင်သိသိပြီးတော့ Iran က Israel ရဲ့ပိုင်ဆိုင်မှုတွေကိုထိခိုက်အောင်လှုံ့ဆော်ခဲ့သလားဆိုတာအတိပြုဖို့စ조사နေသေးဖြစ်ကြောင်း ကန့်စကဆိုပါတယ်အီရန်ဟာအရင်းကလည်းပင်လယ်ကွေ့ဒေတာမှာသွာလာနေတဲ့အယဖတ်သမော်တွေကိုပြတ်မှတ်ထားတိုက်ခိုက်ချောင်းဆွဆွဲမှုတွေနဲ့ကြုံခဲ့ရပူပါတယ်ဒီကုံတဲ့သမော်ဟာအရှိေလည်းပိုင်းဒေတာမှာကာရီပို့ဆောင်ပေးခဲ့ပြီးတော့ပင်လယ်ပြင်ကိုပြန်ထွက်လာချိန်မှာပောက်ကွဲမှုဖြစ်ပွားခဲ့တာလို့လည်းသိရပါတယ်ဆက်လက်ပြီးတော့ VIMP တွေကာကွယ်စည်းချိုးထိုးတဲ့ကိစ္စအာဂျင်တီးနားမှာလှပောင်းထောင်းတောင်းချီဆန်းနာပြရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အခွင့်ထူးခံ VIMP ပုံကိုတချို့ကိုကာကွယ်စည်းချိုးထိုးပေးခဲ့တဲ့ကိစ္စဟာ အာဂျင်တီးနားမှာလူပေါင်းထောင်ပေါင်းချီကံကွက်ဆန္ဒပြခဲ့ကြရတယ်လို့သိရပါရယ်။အာဂျင်တီးနားနဲ့ချီလီတို့လိုလက်တင်အမေရိကနိုင်ငံတချို့ဟာပြည်တွင်းမှာကာကွယ်စစ်ထိုးနှက်မှု project မဆခင် FIB ကိုညံ့နေတာပေးပြီးတော့စစ်ကြိုထိုးပေးထားရတဲ့ဆိုရဲဆက်ဆွေးချက်တွေကြောင့်အတော်လေးအချက်တကွယ်ရှိနေတဲ့ရှင်နည်းချုပ်တွေးခရပါရယ်။အာဂျင်တီးနားမှာတော့သမရရဲ့တောင်းဆိုမှုကြောင့် ဖီအမီတချို့ကိုကာကွယ်စည်းချိုးထိုးပေးခဲ့ကြောင်းဆဆွဲချက်ထွက်ပေါ်ရာကနီးပြီးခဲ့တဲ့သတင်းပတ်မှာချမ်းမရေဝင်းကြီး Kinnes Consulat Casia ကရှားရုကနှုတ်ထွက်ခဲ့ရပါတယ်။ပြီးခဲ့တဲ့သတင်းပတ်တုန်းကဖီနို Iris <laughs> မြို့တော်မှာရှိတဲ့အစိုးရရုံချုပ်ရှေ့မှာဆန္ဒပြသူတွေဆူယုံချီတက်ပြီးတော့ပြည်သူကာကွယ်စည်းပြည်သူပြန်ပေးငါတို့ပတ်စံနေကိုမဖြုံးနဲ့စရိတ်ကြွေးကြောတန်းနေနဲ့ဆန္ဒပြကြတာကိုလည်းတွေ့ရပါတယ်။ ရတလုံးမှာတော့အာဂျင်တီးနားမှာကျမ်းမာရေးဝန်ထမ်းတွေကိုဥစားပိတ်အဆင့်ကာကွယ်ဆေးထိုးနှံပေးနေပြီးတော့အသက်80အထက်အွယ်ရီကိုလည်းဆန္နာအရစိတ်ထိုးခံဖို့ဖိတ်ခေါ်ထားပါသေးတယ်။ဒါပေမဲ့လည်းအဲ့ဒီ project မစခင်အခွင့်ထူးခံ FIMP တွေကိုစိတ်ချထိုးပေးတဲ့ကိစ္စကိုတော့ပြည်သူတွေကအကြီးအကျယ်ဒေါသထွက်နေတာပါ။အစိုးရနဲ့ညှိစတဲ့သူတွေကိုအရင်ဆုံးကာကွယ်ဆေးစထုတ်ပေးတဲ့လောက်ရမျိုးကလုံးဝအတိတ်ပဲရှိကြောင်းပြည်သူတွေရဲ့အသက်ကိုတန်ဖိုးမထားတဲ့သဘောလည်းဖြစ်နေကြောင်း ဆနာပြသူတော်က AFP တင်ဒင်ထားနာကိုပြောပါရယ်ဖေဖော်ဝါရီ28ရက်မှာတော့အဆိုရအင်ဒိုရှင်မဆနာပြသူတွေကလူတိအလောင်းထဲတဲ့အနဲ့ရောက်အိတ်တွေမှာစီးကျူထူထားတဲ့သူနာမီတွေကိုရေးပြီးချိတ်ဆွဲထားတာကိုလည်းတွေ့ရပါဗယ်တမရာအယ်ဘာတိုဖာနန်ဒက်ကတော့ဒီလောက်ရကိုကန့်ကွက်ကြောင်းပြောကြားခဲ့ပါရယ်ဒီမိုကရေစီနီလနဲ့အညီဆနာပြရဲဆိုတဲ့အကြောင်းပြချက်အောက်မှာလူတိအလောင်းထဲတဲ့အိတ်တွေပေါ်နိုင်ငံရေးကောင်းဆောင်နေတဲ့နာမည်ရေးပြီးချိတ်ဆွဲထားမျိုးတော့ မပါတင်ဘူးလို့သူကဆိုပါတယ်ယူနိုအဲရစ်မှာအဓိကဆန္ဒပြကြကြတလို့ပဲကော်ဒိုပါရိုဆာရီယိုနဲ့မော်ဒယ်ပလက်တာအစရှိတဲ့မျိုးတွေမှာလည်းဆန္ဒပြမှုတွေဖြစ်ပွားခဲ့ကြောင်းသိရပါတယ်လူဝီ54တန်းလောက်ရှိတဲ့အာဂျင်တီးနာမှာလူပေါင်းနှစ်တန်းကျော်ရောဂါကူးစက်ခံခဲ့ရပြီးသေဆုံးသူ9,000လောက်ရှိနေကြောင်းသိရပါတယ်ဒီကနေ့မနခင်အတွက်နောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကိုဆစစ်တင်ဆက်ပေးထားတာပါဂျေဇူးတင်မာရရှင်